အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဝီဖြူပါဒီနေ့ဗီဒီယိုလေးမှာတော့ Federalism ကိုလေ့လာနေရတဲ့အတွက်အထောက်အကူတစ်စုံတစ်ရာဖြစ်ဖို့အတွက် Coming Together Federalism နဲ့ Free Together Federalism ဆိုတဲ့အကြောင်းအရာကိုပြောပြပြသွားမှာဖြစ်ပါတယ်။ကမ္ဘာပေါ်မှာဗဲနိုင်ငံတွေကတော့ Coming Together Federalism စနစ်ကိုကျင့်သုံးနေတယ်။ဗဲနိုင်ငံတွေကတော့ Free Together Federalism စနစ်ကိုကျင့်သုံးနေပြာကိုနိုင်ရှင်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပြီးအားသာချက်အားနည်းချက်တွေကိုလည်းတည်လာလို့ရအောင်ပြောပြပေးသွားမှာလည်းဖြစ်ပါတယ်။Coming Together Federalism Coming Together Federalism ဆိုတာကလွတ်လပ်တဲ့ပြည်နယ်တွေဒုတိယမဟုတ်လွတ်လပ်တဲ့ပြည်တော်တွေကပိုပြီးအင်အားကောင်းမွန်တဲ့ပြည်တော်စုကြီးတစ်ခုကိုစုပေါင်းပြီးတည်ဆောက်ကြတာပဲဖြစ်ပါတယ်။ဒီလိုမျိုး Coming Together Federalism မှာဆိုရင်ပြည်နယ်တွေမှာတူညီတဲ့အခွင့်အရေးတွေတူညီတဲ့လုပ်ပိုင်ခွင့်အာဏာတွေရှိပါတယ်။ဥပမာအနေနဲ့ပြရမယ်ဆိုရင်တော့ American နိုင်ငံ၊ Australia နိုင်ငံနဲ့ Switzerland နိုင်ငံတို့ပဲဖြစ်ပါတယ်။အမေရိကန်နိုင်ငံဟာဆိုရင်လွတ်လပ်တဲ့ပြည်နယ်50နဲ့ဖွဲ့စည်းထားတာဖြစ်ပြီးတော့ဩစတြေးလျနိုင်ငံကတော့လွတ်လပ်တဲ့ပြည်နယ်6ပြည်နယ်နဲ့ဖွဲ့စည်းထားပါတယ်။ဆွစ်ဇာလန်နိုင်ငံကတော့လွတ်လပ်တဲ့ပြည်နယ်26ပြည်နယ်နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။ဒီလိုမျိုးကမ်းမီတူဂေတာဖက်ဒရယ်လစ်မှာဆိုရင်တော့ပြည်နယ်တွေသည်မိမိတို့ရဲ့တည်ကြလွတ်လပ်တဲ့နိုင်ငံတွေထူထောင်နိုင်ရဲ့သားနဲ့တည်ကြလွတ်လပ်တဲ့နိုင်ငံတွေထူထောင်နိုင်တဲ့အခွင့်အရေးကိုမပြုလုပ်ဘဲနဲ့နိုင်ငံတစ်ခုပြည်တော်စုတစ်ခုကိုစုပေါင်းတည်ဆောက်ခဲ့ကြတာဖြစ်တဲ့အတွက်ကြောင့်မလို့ပြည်နယ်တွေမှာဆိုရင်လုပ်ပိုင်ခွင့်အာဏာတွေကပိုအစိုးရထက်ပိုပြီးတော့အများကြီးရရှိပါတယ်။ယွကျန်အာဏာတွေဆိုရင်လည်းပြည်နယ်တွေကရရှိတာပဲဖြစ်ပါတယ်။ Free Together ပုံစံဆိုတာကတော့ငကိုရှိပြီးသားနိုင်ငံတစ်ခုကိုအတူတူစုပေါင်းပြီးတော့ပြန်လည်တည်ဆောက်ကြတဲ့ပုံစံပဲဖြစ်ပါတယ်။တပီးကြောင့်စနစ်အောက်မှာအတူတကွရှိနေခဲ့ကြတဲ့ပြည်နယ်တွေကပြည်နယ်ဆိုင်ရာအခွင့်အရေးတွေကိုတောင်းဆိုမှုကြောင့်ဘူဇူရကနေလုံပိုင်ခွင့်အာဏာတွေကိုဖျော်ချလိုက်တယ်ဒီဖျော်ချလိုက်မှုကြောင့်မလို့ပေါ်ပေါက်လာတဲ့ Federal ပုံစံက Free Together Federal ပုံစံပဲဖြစ်ပါတယ်ဒီစနစ်မှာဆိုရင်ဘူဇူရကပြည်နယ်အစိုးရတွေထက်လုံပိုင်ခွင့်အာဏာတွေပိုရတာပဲဖြစ်ပါတယ်အာဏာခိုးဝေရမှာလည်းပြည်နယ်တစ်ခုနဲ့တစ်ခုအာဏာခိုးဝေမှုပုံစံမျိုးမတူတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်တချို့ပြည်နယ်တွေမှာဆိုရင်အထူးအခွင့်အရေးတွေရရှိနေတာမျိုးလည်းဖြစ်နိုင်ပါတယ်ဒီလိုမျိုး Free Together Federation ကိုကျင့်သုံးတဲ့နိုင်ငံတွေကိုဥပမာပြမယ်ဆိုရင်တော့အိန္ဒိယ၊စပိန်နဲ့ဘယ်ဂျီယံနိုင်ငံတို့ပဲဖြစ်ပါတယ်။နည်းချုပ်ပြောရမယ်ဆိုရင် Coming Together ပုံစံမှာပြည်နယ်ဆိုရတွေကဘိုးဆိုရထက်လုပ်ပိုင်ခွင့်အာဏာပိုရှိပါတယ်။ပြည်နယ်တစ်ခုနဲ့တစ်ခုရတဲ့လုပ်ပိုင်ခွင့်အာဏာကအတူတူပဲဖြစ်ပါတယ်။ယူကျန်အာဏာတွေကိုလည်းပြည်နယ်တွေကရပါတယ်။ Free Together ပုံစံမှာဆိုရင်တော့ဘိုးဆိုရကပြည်နယ်ဆိုရတွေထက်လုပ်ပိုင်ခွင့်အာဏာပိုများပါတယ်။ပြည်နယ်တစ်ခုနဲ့တစ်ခုရတဲ့လုပ်ပိုင်ခွင့်အခွင့်အရေးတွေကမတူပါဘူး။ဘိုးအစိုးရကညဉ့်ညံ့အာဏာတွေကိုရယူထားတာပဲဖြစ်ပါတယ်။ဒါဆိုရင်တော့ကမိတူကေသာပုံစံနဲ့ဖိုရီတူကေသာပုံစံလေးကိုရှင်းလိုက်မယ်လို့ထင်ပါတယ်။ဖရယ်နဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးကိုတော့ playlist လေးတစ်ခုစောက်ထားပြီးတော့ series လိုက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ရှင်းပါလေ Introduction to Federalism ဆိုတဲ့ဗီဒီယိုလေးကိုတင်ပေးသွားပါပြီ။မကြည့်ရသေးဘူးဆိုရင်တော့ description မှာပေါ်ပြပေးထားမှာဖြစ်တဲ့အတွက်ကြောင့်မလို့ YouTube ကိုတိုက်ခိုက်လိုက်ပါရစေ။နောက်ပြီးပြန်ဆုံးပါမယ်။